လပြောတင်ဆက်ပေးချင်တာကတော့မူလဝတ္တနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့မူလဝတ္တအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျမူလဝတ္တနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်အထင်တဲ့ဖြစ်ထွန်းနေပါတယ်ဒီကနေ့ညနေထိခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးချက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမှုနှဲငယ်ထစ်ချုံရွာနိုင်ပါတယ်ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာတိမ်အထင်တဲ့ဖြစ်ထွန်းပါမယ်မြမပင်လယ်ရင်မှာလှိုင်းနှင်းငယ်မှာအတင်းတင်းရှိပါမယ်။နောက်မြတ်အတွက်ခံမှန်းချက်ကတော့တနင်္လာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေ့ပူချိန်များအနည်းငယ်တိုးလာနိုင်ပါတယ်။ထူးခြားတဲ့နေ့ပူချိန်တွေကတော့ဂျိုးပင်ကောင်းမြို့နဲ့ဂေါ်လခဲမြို့တို့မှာ38ဒီဂရီစင်တီဂရိတ်ဆီလိုဖြစ်ကြပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုင်ရန်ကုန်မြို့နဲ့အနီးတစ်ဝိုင်နဲ့မန္တလေးမြို့နဲ့အနီးတစ်ဝိုင်တို့အတွက်ဒီကနေ့ညနေထိခံမှန်းချက်ကတော့တိမ်အထင်တဲ့ဖြစ်ထွန်းပါမယ်။